မိတ်ဆွေများအားလုံးပဲမင်္ဂလာပါခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဆရာတာတင်ရေးသားထားတဲ့ခြေကူရှင်မဆိုတဲ့တန်ထွက်ဝုထုဇာတ်လမ်းလေးပဲဖြစ်ပါတယ်ဆရာတာတိတ်ကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနားဆင်ပေးကြပါဦးရှင်ကျုပ်ကမြို့မှာရောက်နေတာဗျမြို့မှာရောက်နေတာလို့ပြောတာထက်မြို့မှာတောင်တင်နေတာလို့ပြောရင်ပုံမှန်လိုက်မယ်ဗျဒီလိုမျိုးကျုပ်ကဗကြီးကိုတနှစ်တစ်ခါလာပြီးကြော့နေကြလေဗျအခုလည်းဗကြီးကိုကြော့ဖို့လာတာပဲဗျဗကြီးကိုကြော့ပြီးမြို့မှာတညအိတ်လိုက်တာဗျကျုပ်အိတ်တဲ့ညမှာပဲကျုပ်ဗကြီးလေထဖြတ်တာညတနိုင်ထိုးလောက်ကြီးဗျဗကြီးကအဲ့ရထဲကနေဝူဝဝတွေအော်နေတာနဲ့ကျုပ်နိုးသွားပြီးပြည့်ကြည့်တော့ပါတချံရွက်ပြီးပါဇက်ပါရွက်ရွက်ကြီးဖြစ်နေတာဗျစကားပြောလို့လုံးဝမရတော့ပဲဝူဝဝဖြစ်နေတာဗျဒါပေမဲ့ဗကြီးကသတိတော်မလစ်ဘူးသူ့အဲ့ရဘေးကဇပွဲပေါ်ကိုရှင်လက်ညှိုးထိုးပြနေတာကျုပ်လှည့်ကြည့်လိုက်တော့ငပြောဖူးပလင်းနှစ်ပလင်းတင်ထားတာတွေ့တယ်ပလင်းထဲမှာလည်းဝဝအရေးတွေတွေ့တယ်ဗျဒီတော့မှကျုပ်သတိရသွားတာဗျဗကြီးအိမ်မှာလာနေပြီးကြောင်တက်တုံကဗကြီးလင်ငန်းဆေးဖော့ဖော့ပြီးလူတွေကိုပေးတာတွားပြီးသတိရလိုက်တာဗျို့အဲ့ဒီတုံကဗကြီးပြောတာကိုချက်ချင်းသတိရသွားပြီးဇပွဲပေါ်ကငပြောဘူးပလင်းကြီးကိုဆွဲယူလိုက်တယ်ပလင်းကိုကြပြကြရဖွင့်ပြီးဇပွဲပေါ်မှာအစင်းသင်းတွေ့တဲ့ဆိုနဲ့ဗကြီးပစက်ထဲကိုဆေးရည်တွေခပြေပြေထည့်ပေးလိုက်တယ်ဆေးရည်နှစ်စုံတိုက်ပြီးတော့ဗကြီးရဲ့ရွက်နေတဲ့ပါကိုဆေးရည်နဲ့နာနာပုတ်ပြီးပြန်ဆွဲချပေးတာဗျစွန့်လိုက်တဲ့ဆေးဗျလွတ်စွန့်တာဗျကျုပ်ကဆေးလိန်လိုက်ဆွဲချလိုက်လုပ်ပေးလိုက်တာဗကြီးရဲ့ပါကတဖြည်းဖြည်းပြန်တဲ့လာရောဗျာ15မိနစ်လောက်ကြာတော့လုံးလုံးပြန်တဲ့သွားရောဗျို့ဗကြီးရဲ့ရွက်နေတဲ့ပါစက်ရောရွက်နေတဲ့မျက်နှာတစ်ချမ်းမှာပြန်တဲ့သွားတာဗျို့ဗကြီးကစကားလဲပြောနိုင်သွားပြီဗျာဒါကတော့ဆေးရည်ကိုပါစက်ကနေတိုက်လိုက်လို့ထင်နေဗျာကျုပ်ကဗကြီးရဲ့လက်မောင်းတွေရောကြော်ကုန်ရောကိုတစ်ချမ်းလုံးကိုဆေးရည်နဲ့ခက်ချွဲချွဲလိမ့်ပြီးနှိပ်ပေးရတာပေါ့ဗျာတနိုင်လောက်ကြာတော့အင်ဂျီထူထူဝတ်ပေးပြီးဆောင်ညုံပေးထားလိုက်တယ်တတေမင်းမြင်ပြီးမို့လားဗကြီးရဲ့ဆေးစွန်းကိုဟုတ်ပါဗကြီးရဗကြီးရဲ့ဆေးကလှွတ်စွန်းတာဗျကြုတ်ကိုတွေ့ပဲလေဗျမင်းဒီမှာကြောင်းလာတက်တုံကဒီဆေးဖော့တာနှစ်ခါသုံးခါတွေ့ဘူးတယ်မို့လားတွေ့ဘူးတယ်လေဗကြီးရဲ့ကြုတ်ပဲခြောက်ဘလူးတွေအေးညှစ်ပေးတာလေအော်အေးအေးဟုတ်တာပဲတတေရဲ့မင်းမဲခြောက်တီးတွေအေးညှစ်ပေးတာဗကြီးဖော့တဲ့လင်ငန်းဆေးကိုကြုတ်မှတ်မိတယ်ဗျချောက်ဘလူးတွေကိုတော့မှမှားရတာပြို့ချောက်ဘလူးဆိုတာတမယာသီးတတလောက်စီတဲ့ချောက်သီးလေးဗျာအခွန်ထူထူမှအထုတ်အထွတ်တွေထွက်နေတဲ့ချောက်သီးလေးအဲ့ဒီချောက်ဘလူးအရေဒပလင်းရအောင်ညှက်တယ်ဗျဒပလင်းဆိုတာငပြောဖူးပလင်းကိုပြောတာလေးဗျာချောက်ရဲ့ဒပလင်းရအောင်တော်တော်ကိုညှက်ရတာဗျချောက်သီးကတမယာသီးတတလေးစီတာလေးဗျာချောက်ရဲ့ဒပလင်းနဲ့ထညက်အရက်ခောက်ရဲ့တန်တတ်ဒပလင်းရောရတယ်ဗျထညက်အရက်ဆိုတာတော့အရက်ကိုပြောတာဗျအဲ့ဒီနှစ်ပလင်းစားကိုကြွေရည်တုတ်စလုံးထဲမှာထည့်ရတယ်။တခါတလေတော့လည်းမြေအိုးနဲ့ကြိုရတယ်ဗျ။အဲ့ဒီနှစ်ပလင်းစားကိုဒပလင်းစားကြံအောင်ကြိုရတယ်။ဒပလင်းစားကြံပြီးဆိုတော့မှအစင်သင်းဝတ်ထားတဲ့ငလင်ပန်းတဲကြီးအစိုးဖြစ်ဖြစ်အချောက်ဖြစ်ဖြစ်လင်းငါခုလောက်ထည့်ကြိုရတယ်။ငလင်ပန်းတဲကြီးထည့်လိုက်တော့အရေကဝါညိုညိုကြီးဖြစ်လာရောဗျ။ပြီးရင်ကလော်အော်ဒီလို့ခေါ်တဲ့အဝါဒီရဲ့အလဲကဥတိုင်းသုံးခုထုတ်ပြီးထည့်ကြိုရတယ်။ငရုတ်တီးရဲ့ဥတိုင်းမှာကငရုတ်စိတ်လေးတွေပါတယ်ဗျ။အဲ့ဒီအရေးကိုအေးခံပြီးငပြောဖူးပလင်းနဲ့ထည့်ထားရတယ်။တယောက်ယောက်လေးဖြတ်လို့ဗကြီးကိုလက်ခေါ်ရင်ဘယ်ရှင်ဖြစ်ဖြစ်သူ့ဆေးပလင်းကိုဆွဲပြီးလိုက်တော့တာပဲဗျ။ဗကြီးကတဖြည်းဖြည်းနှွေးလာပြီးအိပ်ပျော်သွားတယ်ဗျ။ကျုပ်ကတော့ပြန်မအိပ်တော့ပဲဗကြီးကိုစောက်နေရတာပေါ့ဗျ။နောက်နေ့မနေ့ရောက်တော့ဆရာဝန်နဲ့တော့ပြရတာပေါ့ဗျ။ရွာကိုလူကြုံတဲ့အကြောင်းကြတော့အမေနဲ့အပလည်းလိုက်ချလာကြတာပေါ့။ဒါနဲ့ပဲကျုပ်လည်းမြို့မှာတောင်တင်နေတော့တာဗျ။ဗကြီးတော်တော်လေးကောင်းလာတော့ကျုပ်လည်းပြင်းပြင်းစီတာနဲ့မြို့တွေကကြောင်းနေပတ်သူငယ်ချင်းတွေစီခြောက်လဲရတာပေါ့ဗျာ။ဟေးတပည့်အဲ့ဒီချွေမကြီးသားတွေကိုမထိနဲ့မကင်နဲ့ကြားလာခြောက်ခြောက်တက်တက်ခြောက်ငါနောက်ကတိတ်မခွာနဲ့ကက်ခြောက်တပည့်ကက်ခြောက်ဟေးကောင်တပည့်မင်းဘာမှမကြောက်နဲ့ဘလူးကောင်ကြီးလာနေပြီလာနေပြီကွာငါလုံးလိုက်မယ်မင်းတို့မကြောက်နဲ့ငါဆစ်တာဟွေးနဲ့ရမ်းလိုက်မယ်အတန်ပြပြကြီးနဲ့អော်ပြောတာဗျလူတွေလဲអုံလို့ကျုပ်ချက်ချင်းသွားပြီးជីလိုက်တယ်ရတဲ့ကြီးတပါဗျ၊စပင်ကြီးဖားရချလို့တင်ငန်းညညူကြီးကလည်းဆုတ်ပြတ်တက်လို့ဗျ။လက်ထဲမှာတစ်ကန်ကြောက်တစ်ချောင်းကင်ထားတယ်။ဟ
ဟာရတဲ့အယူကြီးกว่าခလေးနှစ်ယောက်ကကျုပ်ကိုတိုးပြီးလူအုပ်ထဲကိုဝင်သွားတယ်။ဝိုင်းအောင်ကြည့်နေတဲ့လူတွေရဲ့မျက်နှာကိုကျုပ်အကဲခတ်ကြည့်လိုက်တယ်။လူစိတ်ဆိုတာမျက်နှာပေါ်မှာပေါ်နေတာပဲလေဗျာ။တချို့ကတော့ရတဲ့အယူကြီးကိုတနာတဲ့စိတ်နဲ့ကြည့်နေတာဗျာ။တချို့ကြတော့လေမျက်နှာကပြုံးစိစိနဲ့ရည်စရာလို့သဘောထားတာပေါ့ဗျာ။ဟာရတဲ့ကြီးတိုက်တူးနေတာကွ။အေးဟုတ်မဲကွ။လက်ထဲကကင်ထားတဲ့တစ်ကင်ကြကိုစစ်တောင်ဝှေ့လို့သဘောထားပုံရတယ်ကွ။ဟုတ်တယ်လေကိုစားရဲ့အဲ့ဒီစစ်တောင်ဝှေ့နဲ့တိုက်ထဲကဥစာစားဘလူးတွေတရေတွေကိုရံပစ်လိုက်ထုတ်ပစ်လိုက်ရိုက်လိုက်လုံးနေတာလေဗျာ။အတော်လေးတော့ရည်စရာကောင်းတာဗျ။ပြောရင်နဲ့ဒီလူရည်ရောဗျ။ဟဲ့ကောင်ပါမိန်မရှိနဲ့ကွာမင်းဝှက်လိုက်နေအောင်မယ်ဒါရည်စရာမဟုတ်ဘူးကွာတနာဖို့ကောင်းတာဟဲ့တပည့်မတီးနဲ့မတီးနဲ့အဲ့ဒီမောင်းကိုမတီးနဲ့ဟာဒီကောင်ပြောနေတဲ့ကြာကမောင်းကိုတီးလိုက်ပြီဟာရေတွေရေတွေဂူနယံကရေလုံးကြီးတွေပန်းထက်လာပြီဟာကူဟဲကူကူမသိချင်ရင်လွတ်အောင်ကူကွာရတဲ့အယူကြီးကပြောပြောဆွဆွနဲ့ဝမ်းရမှောက်ချလိုက်ပြီတဲထဲမှာရေကူးသလိုကူးနေရောဗျကြီးနေတဲ့လူအုပ်ကြီးကရီတော့တာပေါ့ဗျာဒါပေမဲ့ရတဲ့ကြီးကသူ့ကိုလူတွေအုံကြည့်နေတာကိုနည်းနည်းမှအသိထားမင်းပုံမရဘူးဗျ။တဲတော်ထဲမှာရေကူးနေတော့တာပါပဲဗျ။ကျုပ်လည်းစမကြီးရတော့တာနဲ့လှည့်ထွက်လာခဲ့တယ်။ဘယ်ကိုမှလည်းသွားချင်စိမ့်မရှိတော့ပါဘူးဗျ။ဗတ်ကြီးအိမ်ကိုပဲကျုပ်ပြန်လာခဲ့တယ်။ကျုပ်စိတ်မကောင်းဘူးဗျ။ရတဲ့ကြီးဥပေါ်ကားကိုကျုပ်မတွေ့တာတစ်နှစ်ကျော်ပြီဗျ။ကျုပ်စိတ်ထဲမှာသတိတောင်သိမရတော့ပါဘူး။အခုလိုပြုံးခဏပြန်တွေ့လိုက်တော့ကျုပ်အံ့ဩသွားတာပေါ့ဗျ။ပြီးတော့တွေ့ရပုံတွေ့ရနေကလည်းအယူအနေနဲ့တွေ့ရတာဆိုတော့ကျုပ်စိတ်ထဲမှာတော်တော်ကိုမကောင်းတာဗျ။ရတဲ့အယူကြီးဥပေါ်ကားကိုဝိုင်းကြည့်ပြီးဒါဟာနဲ့ရည်နေတဲ့လူတွေကတော့ဒီရတဲ့အယူကြီးနဲ့ကျုပ်နဲ့ပတ်သက်ခဲ့တာကိုဘယ်သိကြမှာတုံးဗျ။ဒီရတဲ့ကြီးကဘာဖြစ်လို့ယူသွားတယ်ဆိုတာလည်းဘယ်သိကြမှာတုံး။ကျုပ်ကတော့သိတာပေါ့ဗျ။ကျုပ်ကဥပေါ်ကားနဲ့အတူတူပတ်သွားခဲ့တဲ့ကောင်လေးဗျ။ခမည်းကိုတော့ဒီကြောင်ပြောပြရမှာပေါ့ဗျာ။ဘာဖြစ်လို့တုံးဆိုတော့ခမည်းကကျုပ်ရဲ့စာဖတ်ပရိသတ်ကိုဗျာ။ကျုပ်တသေးချာချာကိုမှတ်မိနေတဲ့အကြောင်းပါဗျာ။ဒီတသက်တော့ကျုပ်ဘတော်မှမင်းနိုင်မှာမဟုတ်ပါဘူး။ကြာတူလာကြီးဗျာ။ကျုပ်တို့အညာမှာလှုပ်အင်းနေတဲ့အချိန်ပေါ့ဗျာ။အဘနဲ့ကျုပ်နဲ့ကဆောင်းမြစ်ဘဲတွေနှုတ်ပြီးတိတ်ဆဲပြီးလို့အားနေကြတာတပတ်လောက်ရှိပြီဗျာ။နေခင်ပတ်ဆိုရင်ဝိုင်းထဲမှာပဲလှမ်းရတာလောက်ပဲလှုပ်ရှိတာဗျာ။ပြာတို့ညတွေဆိုတာကျုပ်တို့အညာမှာကောင်းကောင်းအိတ်လို့ရကြတာမဟုတ်ဘူးဗျ။ဆောင်းချုံပြီးတော့သာကွေးနေရတာ။မေကနံပြော့သွားလိုက်၊နိုးလာလိုက်၊ကွေးလိုက်နဲ့မိုးကိုလင်းရောကောင်းကောင်းအိတ်ပြော့တာမဟုတ်ဘူးဗျ။မနေ့ကျတော့လေအလုပ်စီတော့ထားကြရပြန်တာပါပဲဗျာ။ကျုပ်တို့အညာသားတွေနဲ့အညာနွားတွေကတော့ဒီလိုပါပဲ။နွားနဲ့ဖက်ပြီးကြီးလာတဲ့ကောင်တွေဆိုတာကျုပ်တို့မှအစစ်ဗျ။ဒီနွားတွေနဲ့ကျုပ်တို့အတူတူရထွန်လိုက်ကြတူတူရေးစီတိုက်လိုက်ကြတူတူသွားပြီးထင်းခုတ်လိုက်ကြတူတူသွားပြီးနှမ်းအိတ်ပဲအိတ်တိုက်လိုက်ကြဟိုရွာဒီရွာကိုလှဲနဲ့တူတူသွားလိုက်ကြလीဗျာခူရက်ကလေးကတော့နည်းနည်းအားရနဲ့ကျုပ်ကမနှက်အစောကြီးမထဘူးဗျအဲ့ရထဲမှာစိန်လုတ်ပြီးကွေးနေတာပြို့တတရေတတနိုးပြီလားဟဲ့အိုးသူများနှုတ်ဗျာဝိုင်းဝါးကနေအပြဲကြီးနဲ့ကုန်းအောင်နေတာကျုပ်လည်းခြုံထားတဲ့ဆောင်ကိုခွာချပြီးအိတ်ချစ်ကိုထွက်ကြည့်လိုက်တယ်လှဲနဲ့လာတာဗျာဝိုင်းဝါးမှာလှဲရက်လို့ကျုပ်ကိုလှမ်းအောင်နေတာတိတိချာချာကြည့်လိုက်တော့ဒါဆက်သက်မြောင်းကကိုအောင်ပွားဗျလက်နှစ်ဖက်လုံးမှာလက်မလေးတွေပွားနေတာဒီလူကျုပ်စီကိုတခါမှလာဘူးတော့မဟုတ်ဘူးရွာတွေမှာအလှူတန်းစီမှဆုံတက်တာဗျဆက်သက်မြောင်းဆိုတာကကျုပ်တို့ရွာထဏောင်းကုန်းနဲ့ဆိုရင်တော်တော်လေးလှမ်းသေးတယ်ရှားမှာမီးလောင်ကုန်းတို့ငူရင်းကုန်းတို့ကြော်သွားရသေးတာအဲ့ဒီနှစ်ရွာကြော်ပြီးမှဆက်သက်မြောင်းကိုရောက်တာဗျကိုအောင်ပွားလာလေဗျလက်ကိုဝိုင်းနေအထိမောင်းဝင်လိုက်ကျုပ်ကပြောပြောဆွဆွနဲ့ဝိုင်းနှဲကိုပြေးစင်ခဲ့တယ်။ကိုအောင်ပွားကလည်းနွားဖြူကြီးနှစ်ကောင်ဆွဲတဲ့သူ့လှဲကိုဝိုင်းထဲမောင်းဝင်လိုက်တယ်။ကိုအောင်ပွားရဲ့နွားကြီးတွေကတော်တော်ချောတာဗျ။အားလုံးအလုံးရောတောက်ရောဘာမှကိုပြောစရာမရှိတဲ့နွားချောကြီးတွေဗျ။လာဗျကိုအောင်ပွား။ကိုအောင်ပွားကနွားနှစ်ကောင်ကိုလှဲကနေဖြုတ်လိုက်တယ်။နွားတင်ကိုဒီဘက်ထိတ်မှနွားတွေကိုချီလိုက်တယ်။ကျုပ်ကနွားစာခွက်ထဲကိုစင်မီတာပြောင်းရိုးထည့်ပြီးရေပါထည့်ပေးလိုက်တယ်။ကျုပ်တို့ညမှာကလူကိုယ်တင်ဧကန်ကြတာမဟုတ်ဘူးဗျနွားပိုင်ရင်နွားကိုပါဧကန်ကြရတာပြို့ကိုအောင်ပွားကိုအမောပြေဖွာဖို့ငကားဆေးဘောလက်ကလေးမိညှိပြီးတဲလိုက်တယ်အမေကလက်ဖက်သုံးနဲ့ရင်နှွေးချမ်းချပြီးတယ်အဘကကိုအောင်ပွားကိုနှုတ်ဆက်တယ်အောင်ပွားမင်းအဘကိုဘိုးရင်နဲ့မင်းအမေမစွာတော့နေကောင်းကြရဲ့လားကွမတွေ့တော့တော်ကြနေပြီဟဲ့နေကောင်းကြပါတယ်ဘိုးညံဘိုးညံတို့အကြီးတို့ရောနေကောင်းကြရဲ့လားအေးကောင်းပါတယ်ကွထဏောင်းကုန်းကိုအလဲလာတာလားကိစ္စရှိလို့လားတာတေစီကိုလာတာဘိုးညံရဲ့ကိစ္စတစ်ခုရှိလို့ဗျ
โอเอเอแกดาซูมินุญีกูเนี่ยเปียวโซจะบุญญันเนเมยีกะตอมังกากุญโญรุเอ็งกูขณะตวายไลอูเมกุญโญรุเอ็งมาพุนญีซงกะซีโลไผ่ทาดาไม่ตวายลุแลไม่กล้ามูเฮอบาเนอเมเนไวงกาถั่วตวายจะเดจ่อแลกวองปวากูเมไลมิเดกวองปวาจ้อซีกูลาดาบากิซาซีโลรงเปียกวองปวาโซเดลูกะจ่อถะ12กุเนลาจี้ไลเมเทนเนลูบงกะเปเป็งเฉฉิจีเปียလမနှစ်ဖက်စလုံးလက်ပွားလေးတွေနဲ့ဗျဒီလူကလှုပ်တဘောကောင်းတာဗျဆက်တမြန်ကတာရဲနိုင်ရေးဆိုရင်ကိုအောင်ပွားမပါလို့ပေးတာမဟုတ်ဘူးဗျဒီလိုတာတေရဲ့ငါတော့ဆက်တမြန်တောင်ချောင်းကစီရတော့ဦးဥတ္တမကိုမင်းသိတယ်မို့လားဟာသိတာဗောကိုအောင်ပွားရဲ့အေးစီရတော့လှုပ်လို့ငါလာတာကွာစီရတော့เจ้าမရသေးနှစ်ပါးရောက်နေတယ်ရသေးဟုတ်လားဘယ်ကရသေးတွေတော့ဗျဘယ်ကရသိမ့်လဲတော့ငါလည်းမသိဘူးကွာဆရာတော်ဦးဥဒမနဲ့တော့တော်တော်ရင်းနှီးပုံပဲရသိကြီးရဲ့ဘွယ်ကဥပေါကားတဲ့ကွာရသိအငယ်လေးရဲ့ဘွယ်ကကိုတော်မားတဲ့ရသိကြီးကအသက်50ကျော်လောက်ရှိမယ်ရသိတော်မားကအသက်20လောက်ပဲရှိမယ်ကွာတတရသူတို့ခမည်းတော်ဆက်သမြန်ကိုဘာလာလောက်တာတော့ဗျတိုက်တူမလို့တဲ့ကွာတတရဘာဗျတိုက်တူမလို့ဟုတ်လားဘယ်ကတိုက်တော့ကြားပြတိုက်လို့ပြောတာပဲကွာမမစိတ္တတုံးတော့ငါလည်းမသိဘူးဒီတိုက်ကိုဖွင့်ဖို့အတွက်စနေသားတယောက်လိုနေတယ်တဲ့ကွာ။ဗျာစနေသားလိုနေတယ်ဟုတ်လားကိုအောင်ကွာ။ခမည်းတော်ဆက်သက်မြောင်မှာစနေသားတွေအများကြီးပါဗျာ။တင်ကြွေတို့တင်ငွေတို့ညီကိုလည်းစနေသားတွေပဲဗျာ။ဟာမဟုတ်ဘူးကွာ။လူတိုင်းခေါ်လို့မရဘူးတဲ့တတရ။လှုပ်တတိစီပြီးလှုပ်တဆာစီမံရမှာဆိုပဲကွာ။ဆရာတော်ကမင်းအကြောင်းပြောပြလိုက်တော့ရသေးကြီးဥပေါ်ကားကရှက်ရှင်ခေါ်ပေးပါလို့ပြောတာနဲ့ငါလာခေါ်တာကွာ။ตาမျိုးတွေကကြောက်ကြုံခဲ့ဖူးပါတယ်အဘာနဲ့အမေပြန်လာတော့အကျိုးချောင်းပြောပြီးကောင်ပွားရဲ့လှည်းနဲ့ဆက်သမြန်ကိုကြုတ်လိုက်ခဲ့တယ်ရသိကြီးဥပေါ်ကရဲ့ဥပဒိယုတ်ကိုမြင်တော့ကြုတ်သဘောပေါက်တယ်ဗျရသိကြီးဟာတခုခုကိုလှုပ်တော့မဲ့ဆိုရင်မဆုံမနှစ်လှုပ်မဲ့ရုပ်မျိုးဗျဒါပေမဲ့ရသိကြီးရဲ့မျက်လုံးတွေကနည်းနည်းပြူးနေတယ်ဒါဟာအလိုလောဘကြီးတဲ့သဘောကိုပြတာဗျသူတပည့်ရသိတော်မှကတော့ငယ်လဲငယ်တယ်အတိညာလဲနဲမဲ့ပုံပဲဗျတကလေးတတီကျုပ်ကိုကူညီပါကွယ်ရသိကြီးဥပေါ်ကားကကျုပ်ကိုအကူအညီတောင်းတာဗျဆရာတော်ဦးဥတ္တမကလည်းကျုပ်ကိုကူညီဖို့ပြောတယ်ဗျနေပါအောင်ဘာရသိကြီးရဲ့အခုတူမဲ့တိုက်ကဘာတိုက်တော့ဘာရသိကဘာကိုလိုချင်လို့တူမတော့ကျုပ်ကဒဲ့ပဲမေးလိုက်တယ်ဗျဘာရသိအခုတူမဲ့တိုက်ကကြရပြတိုက်ကွယ်ဘာရသိကချွေငွေကြောက်တံပြတများဘာမှမမောဘူးကွယ်ကြရပြပဲလိုချင်တာအဲ့ဒီပြရပြရရင်ချွေလို့ချင်းရင်ချွေငွေလို့ချင်းရင်ငွေဖြစ်မယ်ပြီးတော့ဘာရသိထွက်ရက်ကြွားလို့ရမယ်တကလေးတတေကျုပ်လိုက်ခဲပါမယ်လို့ဂရိပေးလိုက်တယ်အဲ့ဒီညာဆက်သက်မြောင်တောင်ချာမှာတညာအိပ်ပြီးမနှက်ဆော်ဆော်ခီးထွက်ခဲ့တယ်အလဲရိုးမပေါ့ကိုကျုပ်တို့ရောက်တော့ဘာရသိကြီးကသူ့ရဲ့စစ်တောင်ဟွေးကိုထောက်ရင်ထောက်ရင်နဲ့ရှေ့ကကြွတယ်သူ့နောက်ကကျုပ်ကလိုက်ရတယ်ကျုပ်နောက်မှာကရသိလေးသုံးပါးကလိုက်လာတယ်တော်ရရောက်ကြတဲ့ကရတဲ့တော်မကဖျားခုံတော်ကိုမပြည့်ရွနေတော့တာပဲဗျညာရောက်တော့ညောင်မင်းကြီးကြီးနှစ်ပင်ပေါက်နေတဲ့ကြာကကျောက်ဖျားပေါ်မှာကျုပ်တို့အိတ်ကြတယ်ကျုပ်တို့ဆိုတာကကျုပ်နဲ့ရတဲ့တော်မရေပေါ့ဗျဘာရတဲ့ကြီးဥပေါ်ကားကတော့တညလုံးပတိထိုင်ဆိုင်နေတာဗျလကလည်းတတော်လုံးတထောင်လုံးလင်းလင်းအောင်ကိုတာနေတာဗျမနက်မိုးလင်းတော့ရတဲ့ကြီးကကျုပ်နဲ့ရတဲ့တော်မကိုနှိုးပြီးကောက်ညင်ကြည့်တော့အစာပြေကျွေးတယ်မောင်တာတီကျုပ်တို့တော့လာချတဲ့နေရာကိုဆက်ဆက်မြက်မြက်ရောက်ပြီးကွဟာဟုတ်လားဘာရသိဒါဆိုရင်ချက်ဆက်သွားဖို့မလိုဘူးပေါ့ဟုတ်တယ်ကွဒီညောင်ပင်နှစ်ပင်အောက်ကမောင်တာတွေတို့တညလုံးတအိတ်နေတဲ့ကြောက်ဖြာကြီးဟာပြရပြတိုက်ကြီးရဲ့ဝင်ပေါက်ပဲကွကဲအပေါ်ကတည့်ရချောက်တွေဖယ်ပြီးကြောက်ဖြာကြီးကိုနည်းနည်းလောက်ပုတ်တိုက်ကြည့်ဆန်းကွကျက်တဲ့တော်မနဲ့ကျုပ်ကတောင်ထန်းလက်အချောက်တစ်ခုစီကောက်ယူပြီးကြောက်ဖြာကြီးပေါ်ကတည့်ရချောက်တွေကိုလှည့်ထုတ်ပစ်လိုက်တယ်ပြီးတော့မှကြောက်ဖြာကြီးပေါ်မှာတတိချာချာလိုက်ကြည့်တော့မှထောက်လေးတော့မှဘလူးရုပ်တွေတွေ့တော့တာပြို့ကဲတေချာပြီးမောက်တာတေရေတော်မနဲ့မောက်တာတေနောက်ဆုတ်ကြနောက်ဆုတ်ကြကျုပ်တိုက်တကားဖွင့်တော့မယ်ရတဲ့တော်မနဲ့ကျုပ်နဲ့ကညောင်မင်းကြီးနှစ်ပင်ရဲ့ပင်စည်းကိုရောက်သွားတဲ့အထိဆုတ်လိုက်ကြတယ်ရတဲ့ကြီးကပါဇက်ကနေမန္တန်တွေမပြတ်ရွတ်ပြီးလက်ထက်ကစစ်တောင်ဝွေးကြီးနဲ့ကြောက်ဖြာကိုလွှဲရိုက်လိုက်တယ်ဟာကျုပ်တို့ရက်နေတဲ့မြေကြီးဆိုတာဆက်ဆက်ခအောင်တုံသွားလိုက်တာရသိတော်မခင်ဗျာဖင်ထိုင်ရက်တောင်လက်ကျသွားရောဗျာဟာပွင့်သွားပြီပြို့ကျောက်ဖျားအလေကကွယ်ပြီးရွတ်သွားပြီဗျာဟာကျောက်ဖျားအောက်မှာအောက်ကိုဆင်းတဲ့ကျောက်လှေကားကြီးဗျာကျုံကုတ်ကြည့်လိုက်တော့ကျောက်လှေကားကြီးဆုံးမှာကျောက်ဘလူးရုပ်ကြီးတရုပ်ဗျာအစွယ်ပြူပြူနဲ့မျက်လုံးကြီးတွေကရဲရဲတောက်နေတာဗျာလက်ကလေးဖက်လက်တိုင်းမှာဓာတ်တလက်စီခြင်ထားတာပြို့
爸妈们表示了呗，一对几个保守保守的，切个心软的。就那一对多嘛嘞，叫人家贴的一袋里面，一对几五百块钱那个来家也到达不平。叫人家贴拆拆老新米蛋的，现在养路陪你的，叫大家面子过，吃到那里面有病。叫到阿楼，叫大家面子不过要蛋的，这边那天嘛呗，那日本的叫不如有几个，到我那到达不平。那日本嘛，跟他的他的哈，问个那问个那的，阿瓜家家过，来你到达边啊？叫到路对嘛，那那片的，他那那单过让我们来你家那边。地不如有几个，到我那边，那日本的他的讲过，来你来他们家，问个那问个那过骗你达标。叫要一对多嘛要，叫来家人嘛表白你罗边，一对人那嘛跟你家也到达不？一对就无家家到一些外边，到了他家市场回来，到我那的不如有几个，偷摸落来达边。不如有几七千人家大病的孤单，叫有几偏心的药病，别人的多太太也得几百六就追来没得，也得几个七十多的，看见几条狗叫做漂亮来着，嘿口家嘿口家，这样么讲口嘿，伢咱北边别穿拉的，他他妈的是要就叫老师的病，他他妈的阿龙哈，也偷偷摸摸几的病，养着长的呢，把我阿妮的帮路，那天嘛直接把俺跟他的大学的个，养着那那个骗你的病。小弟几个，都老太个生产回国回应，黑路而来的，别出来的他他妈的哈，别来的不认得，人家大兵，教育局的批公要表，提着嘛走来，看见几个来不及来没得表，叫大男人几个批破被敲门的表，第估计哈，来有嘛多几天嘛，心里在说的就不可得表，哪的苦太过，要你走路看啥没得，还有这个，教育他他妈的家个你批被切杀多的。叫那一对多嘛嘞，把一对那个隔壁来家伢到大伯边，这到来大米多，被他的年轻呢叫着家己的苦苦对药边，把一对个阿钱么三妹，都要生产回呢叫着家己个那些渗透来的，哈，叫着家己个准包个来比半大比表，把一对个半大的这个包干呢单位大的阿边，叫着来伢大伯边。第二看看，把他妈看的这温度都老白边，他被买那样旅游奖金要个五样边，叫大着叫大呗，五样叫大边，那样嘛叫漂亮的女的通他着林黑女的边，把他妈撇开了，现在样看嘛嘞，第六叫漂亮的那样嘛隔壁通他大白边，好拉比表脱拉比，三样五样包大他们，眼睛对我脱的那米买的对边，这月月呢脱哪家的？都到拖拉站呢，我让看你他妈没见多少表。那边买料的个那些老师们，阿龙个老克里的钱比拖拉家大些。忙大的呢，多嘛，他的他，他的他，带人钱也买呀对呗。阿伯表表，自家的货嘛，别么表家呢，家啦。俺老忙跟你闹多嘛，忙大的个对账是多，什么补补？他远远的瞧来的，那边买料的个那是快来家的呗。他自家交作业来也不，他自家交作业来也不够干来的。山羊那米麦粒对个得足，娃羊那米麦粒对个得足呀。地罗嘛就这点小小几米的，为他的为啥的个爸爸拉拉里的一边，阿对个那米麦粒也拉八股，天大米的也拉表，就一对多嘛个来几来着，一对多嘛个那龙脊对表边，那米麦粒对个来几的要边，一对多嘛也打对来得啥啥东的拉表，那米麦粒对个得多也喷牛的拉得多粒的个臭白边。那马老多个出钱为难，所以那克里个跟来帮忙咯。七千呗，忙到那那马老把木也包过要多嘛吧？忙到十单家表妹那嘛吧，忙到那马老也那个咋跟来吧？就这几家忙到的包过又来呗，还可能二比我用煎饼个碰到那偏个那米样包来的。哈，表多比表，那米买来的表多比，提着嘛，就带多嘛来，东西的也多来表。就这几家看到都白七十多的。起码叫着家己的车背你要边，这对几个叫着车靠来围着，叫着家己个生产位呢，那车伸头来的，么不远不边，这家家背坡的呢的，少打么少步，这对几个慢慢的苦苦学的，围着都要生产位呢，叫着家己个也来的，好，不远多阿边表，叫着家己不远多阿边，哈，缺氧的问你罢了，忙打的呢多嘛，这里他家，他家那从山到这看没？第一看叫大人，叫多罗钱呢，在那边追来买鬼。第二看那个皮西的个修波不表呢，退让不听呢，加了。自家的库嘛不表呢，把皮西个嘛来不听呢，加加了，给拉稳没。这对几个都要生产回几个，得到套皮切个稳多的。
ျုပ်တို့ကသူ့နောက်ကလိုက်ရတာပေါ့ဗျာ။အိုးညာလိုက်တဲ့ယတနာတွေဗျာ။အခန်းကြီးတစ်ခုလုံးကခြွေရောင်ဗျာ။နယံတွေရောကြံကင်ရောခြွေရောင်တွေဗျာ။နယံမှာထုံးထားတဲ့ကြောက်ဖျန်းတိုင်ကြီးအလုံးလဲခြွေရောင်ပဲဗျာ။မိရအောင်မှာဟောင်းလောင်းပွင့်နေတဲ့ယတနာတစ်တာတွေဟာဘယ်နှလုံးဆိုတာရေတောင်မရင်နိုင်ပါဘူးဗျာ။ခြွေရောင်ကြံမြင့်ပေါ်မှာပုံထားတဲ့ယတနာတွေချစ်မကြီးတောက်တွေချွေတင်းကားပြားတွေချွေရုပ်ထုတွေချွေပတိချွေဆွဲကျိုးချွေလက်ကောက်ချွေချစ်ကြီးပရမညာညနီလာစိန်တန်တာဂောမုတ်ပလဲယတနာမျိုးစုံကမိရအောင်မှာတလက်လက်တဖိတ်ဖိတ်နဲ့လူတယောက်ရဲ့လောဘကိုဖိတ်ခေါ်နေတာပေါ့ဗျာ။ယတနာပုံကြီးကိုကြော်ဖြတ်သွားပြီးတော့ချွေတကားကြီးပိတ်လို့ဗျာ။ချွေသားအစ်စင်နဲ့လှုပ်ထားတဲ့တကားအဗျ။ရသေးကြီးကမန္တန်သုံးလေးပုတ်ရွတ်ပြီးသူ့ရဲ့စစ်တပ်ဟွေနဲ့ရိုက်လိုက်တယ်။ဟောချွေတကားကြီးပွင့်သွားပြီပြို့။ဟာပရမညာအယောင်ပါလား။အခန်းကြီးတစ်ခုလုံးပရမညာအယောင်တောက်နေပြီးရဲရဲနိနေတဲ့အခန်းကြီးဗျ။နယံလဲပရမညာ၊ကြံကင်းလဲပရမညာ၊မျက်နှာကျက်လဲပရမညာ။ဟာတိုက်နန်းရှင်ပါလား။နီအောင်ထမိန်နဲ့ခတောင်အင်ကြီးဝတ်ထားတဲ့အမျိုးသမီးတယောက်မတက်ဆုံရက်ပြီးရသေးကြီးကိုလက်အုပ်ချထားတယ်။လှလိုက်တဲ့မိမဗျာကျုပ်တက်မြင်မှုသမျှမိမတွေနဲ့ဘလို့မကုန်မရှင်းသားနိုင်အောင်လှတဲ့မိမဗျာငွေရောင်ခန်းထဲမှာတွေ့ခဲ့တဲ့နမိမဲ့တွေလှတယ်လို့ထင်ခဲ့တဲ့အတွေ့ဟာဘယ်ပြောက်သွားမှမသိတော့တာပေါ့ဗျာစင်စွဲကိုထုတ်ထားတဲ့ဘဘူးရုပ်ကလေးများလားလို့တောင်ထင်မိပါရဲ့ဗျာပြည့်ပြည့်လှတဲ့နှစ်ဖူးပြင်းရင်အောက်မှာနှက်မှောက်နေတဲ့မျက်ခုံနှစ်ခုကစင်ရောတောင်လိုကော့ကော့လေးဗျာဝိုင်းဆက်နေတဲ့မျက်လုံးနှလုံးကမဟုရလို့နှက်မှောင်ပြီးကျဲပွန့်လေးတဲ့လူလင်းလန်းတောက်ပနေတယ်မြေခေါနှစ်ခုကြာကဖြောက်ဆင်းတဲ့နှာတန်လေးကလေးကိုင်းတက်ဖွဲ့နှခမ်းကလေးရဲ့ပုံမှာဆုံးသက်ပြီးနီဆွဆွေနှခမ်းနှမွာကမပြုံးပင်ပဲပြုံးနေတဲ့ယောင်လေးပြခနာကိုကလည်းမဆူမကြုတ်မနှိမ်မမြင်အလွန်ကိုတင့်တယ်လှပါတယ်ဗျရေအပြင်ထပ်မှခွန်ခွာဆွန့်ဆွန့်ပွင့်နေတဲ့ဘရုံမာကြာပန်းတပွင့်ကိုကြည့်နေရသလိုပါပဲဗျသူရက်နေတဲ့အနောက်မှာချွေလေကထစ်တယ်ဗျအာလုံးကိုထစ်စီတယ်အဲ့ဒီပုံမှာတော့ယတနာမျိုးစုံစီချက်ထားတဲ့ချွေပလင်းဗျအမြင်ကကြုတ်ရင်စိုးလောက်စီမယ်အဲ့ဒီချွေပလင်ပေါ်မှာချွေကြပွင့်ကြီးတပွင့်ချွေကြပွင့်ရဲ့အလဲကပန်းဝက်ဆက်နေရာမှာချွေကလပ်တစ်ခုပြအဲ့ဒီချွေကလပ်ပေါ်မှာဖန်ပေါင်းကြောင်နဲ့အုပ်ထားတဲ့ချွေကျုပ်ကလေးပြနှစ်လက်မလုံးလောက်စီပြီးအမြင့်က6လက်မလောက်စီမယ်ချွေကျုပ်ရဲ့ပေါ်မှာရုပ်ကြွလေးတွေဖော်ထားသေးတယ်ပြချသိကြီးရဲ့မျက်လုံးတွေကအဲ့ဒီချွေကျုပ်ကိုစိုက်ကြည့်ပြီးမေးလိုက်တယ်တိုက်နှန်းချင်မဟုတ်လားမှန်ပါဗျာတပည့်တော်မဟာဟောဒီချွေကူတိုက်နှန်းကြီးရဲ့တိုက်နှန်းချင်ပါဗျာโอ้ๆฉวยกูชิมะนั้นจะม้งสู่ดาตะกามะเลยบ่ဟုတ်ပါတယ်ဖျားတပည့်တော်ฉวยกูชิมะนั้นจะม้งมาဖျားဒီပြတဲ့ပြไตကိုဆောက်ရတဲ့သူပါဖျားဘာရသေးကခေါင်းညှင်းပြလိုက်ပြီးပြောတယ်ဗျဒီမှာฉวยกูชิมะนั้นจะม้งဘာရသေးထွက်ရလန်ကိုမြန်ကြွဖို့ရဟောဒီပြတဲ့ပြကိုရမဖြစ်မှာမို့ဟောဟိုးကจักလက်ပေါ်မှာတင်ထားတဲ့ပြတဲ့ပြฉวยကျုပ်ကိုလှုပ်ခတ်มาတယ်ตะกามะလीဒီကြက်ပြက်ဟာလှူလို့လည်းမရပေးလို့လည်းမရတဲ့ရပါဖျာအထက်ကဘဘိုးကြီးဖျားတို့ရဲ့အမေရအသက်ပေးပြီးကာကွယ်ရမှာပါဖျာတပည့်တော်မအနူးညွန့်တောင်းမှန်ပါတယ်ချွေငွေယတနာကြောက်တန့်ပရမများတွေကိုအရှင်ဖျားတို့ကြိုက်သလောက်ယူသွားပါဖျာဒီကြက်ပြက်ကိုတော့ပေးဖို့နေနေတတလက်နဲ့တောင်ထိမခတ်နိုင်ပါဘူးဖျာတပည့်တော်မတို့ကိုတနာရဲဆိုရင်ဒီကပဲလှည့်ပြီးပြန်တော်မူပါဘာရသိကြီးဖျာအော်ဒီလိုလားဒီလိုဆိုမှပြည်ရအောင်ယူရတော့မှာပေါ့လေဘရတေကသူ့စစ်တောင်ဝေကိုကြမ်းမြင့်မှာတောက်ခနဲမိအောင်ထောက်လိုက်တယ်ဗျဒီမှာတင်ပြမြခန်းဆောင်ရဲ့တောက်လေတောက်မှာရက်နေတဲ့တင်မုတ်ကင်ဘလူးရုပ်ကြီးလေးရုပ်အသက်ဝင်လာရောဗျတင်မုတ်ကြီးတွေကိုလက်နှစ်ဖက်နဲ့စုံကင်ပြီးကျုပ်တို့ဘက်ကို၆လာရောဗျဒီချိန်မှာဘရတေကမျက်စိစုံမှိတ်ပြီးမတန်ရွတ်နေတာဗျဘရတေကမနန်ကိုအရက်လေးမျက်နှာလှဲ့ပြီးရွတ်တယ်သူ့လက်ထဲမှာကင်ထားတဲ့စစ်တောင်ဝေကနေအခိုးလျံတွေထွက်လာတာဗျကျောက်ဘလူးရုပ်ကြီးလေးကောင်ကတွေ့ရွေ့ရွေ့နဲ့ကတ်လာကြတာကျုပ်တို့နဲ့ဆယ်ပေလောက်ပဲကွာတော့တာဗျဘာရသေးထောက်အောင်လိုက်တော့ဘလူးရုပ်ကြီးလေးရုပ်ဟာလက်ကြီးတွေမျှောက်ရက်သားနဲ့ကြောက်ရွံ့ဖြစ်သွားကြရောပြို့ဟဲ့ဖဲ့စန်းချွေကူရှင်မဘာရသေးကပြပြဆွဆွနဲ့တူတောင်ဝေးနဲ့ချွေကူရှင်မဘက်ကိုဝှေ့လိုက်တော့တောင်ဝေးကမိကိုလုံးကြီးထွက်သွားပြီးချွေကူရှင်မဟာနေရာမှာတင်ခွေကျသွားရောပြို့ကျုပ်ဖြစ်ချွေကူရှင်မကိုတနာလိုက်တာဗျပြေးပြီးပွတ်ထုပေးလိုက်ခြင်းနဲ့စိတ်ကိုမနှဲထိန်ထားရတာဗျဘာရသေးကချစ်ဆက်သွားပြီးကျုပ်လည်းနောက်ကကက်လိုက်လာတယ်။ဘာရသေးကချွေလေကားကိုထစ်ကိုစပြီးတက်ပြီးဗျ။တစ်ထစ်နှစ်ထစ်သုံးထစ်လေးထစ်ငါးထစ်မြောက်စီးပောက်သွားပြီးဟေးဝိုင်းကြဟဝိုင်းကြဂူကြီးတစ်ခုလုံးဟိတ်ထက်သွားတဲ့အတန်ကြီးဗျ။ကျုပ်လည်းလန့်ပြီးနောက်ကိုလှည့်ကြည့်လိုက်တယ်။ဟာရသေးတော်မကကျုပ်နောက်မှာပါမလားပဲ
သတိမေ့ပြီးလဲကျနေတဲ့ချွေကူရှင်မကိုရတဲ့တော်မကပွဲထားလို့ပါလားဗျ။ဟာကူကြီးတခုလုံးမောင်းတိတန်တွေဆူညံပြီးကြောက်တုံးကြီးတွေလဲကျလာတဲ့အတန်တွေလဲကျရတယ်ဗျ။လူတစ်ထောင်လောက်ညာတန်ပေးပြီးပြေးလာတဲ့ခြေသွန်းတွေကျနေရတယ်။ကြောက်တကုတ်လုံးမှာကြက်သိန်းတွေတဖြန်းဖြန်းထားလို့ဗျ။ကြောက်နေရန်ကြီးတွေကအပေါက်ကြီးတွေပေါ်လာပြီးရေလုံးကြီးတွေပန်းထွက်လာရောပြို့။ပြေးပြေးမောက်တာတေးပြေးတော့တော်တော်မိုက်တဲ့တော်မှဒင်းချောက်ဖြစ်ရတာမောင်းတာတေးလွတ်အောင်ပြေးပြီတော့ကြောက်လေတကူလုံးထုပူပြီးဆွပြေခရတာပေါ့ဗျာခပောက်ကိုရောက်ပြီးဗျကြောက်လေကားတွေအပေါ်ကိုပြဲတက်မှနောက်ကပတ်လာတဲ့ရေလုံးကြီးကကြုတ်ကိုပြဲရိုက်လိုက်တယ်ကြုတ်ရေလုံးကြီးနဲ့ပါသွားရော့ပြို့ကြုတ်တရီရလာလို့ကြည့်လိုက်တော့ဆန်းချောင်းကြီးတစ်ခုပေးကကြောက်တုံးကြီးတစ်ခုပေါ်မှာဗျတကူလုံးလဲနှာကျင်နေတာပဲဗျကြုတ်ဘယ်နေရာရောက်နေမှန်းလဲမသိဘူးသတိမနေတာဘလောက်ကြာသွားမှန်းလဲမသိဘူးဗျဆန်းချောင်းတဲကရေကိုလက်ခုံနဲ့ခတ်တောက်ပြီးမျက်နှာတက်လိုက်တယ်ပြီးတော့မှတော်တဲ့ကထွက်ဖို့မှန်းပြီးခြောက်လာတယ်။တော်တော်လေးခြောက်ပြီးတော့ကျုပ်ရှိမှတွေ့လိုက်ရတာကအညောင်မင်းကြီးနှစ်ပင်ဗျ။ဟာကျုပ်တကုတ်လုံးမှကြက်သိန်းတွေတစ်ဖက်ပြန်ထသွားတော့တာပြို့။ဒါချွေကူတိုက်ကြီးရဲ့ဝင်ပေါက်ကအညောင်မင်းကြီးတွေဗျ။ကျုပ်ခြောက်ရင်နဲ့ချွေကူတိုက်ကြီးစီးတဲ့နေရာကိုပြန်ရောက်လာတာပဲ။ကျုပ်လည်းဘာမှမတွေ့တော့ပဲနောက်ကိုရှာကနန်းလှည့်ထွက်လိုက်တယ်။မောင်တာတေးနေပါအောင်ကွဲ့ကြက်သိန်းတွေဖြန်းကနန်းထပြီးစပင်းနေပါထောင်သွားတယ်လို့ထင်လိုက်မိတယ်ဗျ။ကျောင်းနမဲကိုဘသူမြန်ခေါ်လိုက်တာတော့တိုက်ထဲကကြောက်ဘလူကြီးတွေမြန်လာလို့တွေးမိပြီးကျောင်းနောက်ကိုလှည့်ကြည့်လိုက်တော့ညောင်မင်းကြီးတပင်ရဲ့နောက်ကထွက်လာတဲ့ဖိုးကြီးတယောက်ပြအပေါ်ဖြူအောက်ဖြူပေါ်ဝါဖြူပေါင်းလို့လော်အိတ်ကြီးတစ်လုံးလဲလွှဲထားတယ်လော်အိတ်ကတော့အစင်းရောင်ပြဟာအဘိုးပါလားဟုတ်တယ်ဗျမဖဲဝါမဝင်ရမှကျောက်ပြောပြခဲ့ပူတဲ့ကုန်းတန်းရွာဟောင်းကြီးကအဘိုးဆရာကြီးပြကျောက်ကိုအင်းလက်ကင်ဘဝစီးပြီးရွာဟောင်းကြီးကျောင်းကိုပြခဲ့တာတွေလေအဖေချင်းလို့ခေါ်တဲ့အဘိုးဆရာကြီးလေခမည်းမင်းနေရင်တော့မဖဲဝါမွေရကိုပြန်ပြီးဖတ်ကြည့်ဗျာမောင်တာတေအဘိုးကိုမှတ်မိသားပဲဘယ်နှစ်တုန်းကွယ်မောင်တာတေရဲ့ရတဲ့တိုက်ဆရာကြီးနဲ့အဖော်လိုက်ခဲ့တာတတော်မှဘဟုတုတရရဲ့လားဟာမပြောပါနဲ့တော့အဘိုးရဲ့ကျုပ်ပြေကံကောင်းလို့မသေးတာဗျာမင်းကွာတတော်ဆဆုချင်တဲ့သူငယ်ပဲရတဲ့တိုက်ဆရာကိုဘလို့များတွေ့ပြီးလိုက်လာတာတော့ကျုပ်ကအဘိုးဆရာကြီးအဖေချင်းကိုအကျိုးအကြောင်းပြောပြလိုက်တော့အဘိုးကအကျုပ်ကိုခေါင်းတညှိညှိနဲ့ကြည့်တယ်ဗျ။ကဲမောင်တာတေအဘိုးပြောတာနားထောင်။တိုက်ထဲမှာရွှေကူရှင်မအခုထိတတိမရသေးဘူးကွ။ဟာဟုတ်လားဘို့။အေးဟုတ်တယ်မောင်တာတေ။တိုက်ဆရာရဲ့တေးရဲ့ပညာကတော်တော်မြင့်နာကွ။ရွှေကူရှင်မကိုကယ်ဖို့လူကလေးတိုက်ထဲကိုပြန်ဝင်မှဖြစ်မယ်။ဗျာကျုပ်တိုက်ကြီးထဲကိုပြန်ဝင်ရမယ်ဟုတ်လား။ကျုပ်ကိုကြောက်ဘလူကြီးတွေဝိုင်းပြီးတက်ကြမှာပေါ့။မတက်ပါဘူးမောင်တာတေရဲ့ဟော်ဒီဆေးတောက်ကိုယူသွားတိုက်ထဲရောက်ရင်ဒီဆေးတောက်ကိုတွေးပြီးမောင်တာတေကိုယ်တိုင်တိုက်နန်းရှင်မရဲ့မျက်နှာမှာတနက်ခါလိမ့်သလိုလိမ့်ပေးလိုက်ပြီးတော့ချွေကူရှင်မကောင်းသွားလိုက်မယ်ကွယ်ဖြစ်ပါမလားဘိုးရဲ့ဟာဖြစ်ပါတယ်ကွယ်မောင်တာတေအပေါ်ကိုဘာအန်တရဲမှမကြောက်ရွံ့စေရပါဘူးပြီးတော့မောင်တာတေလက်မကိုသူတို့ကြိုတိလို့စောင့်နေကြပါပြီသူတို့တခင်မတော်သူတို့တွေမှမြိတ်ရင်နဲ့မျက်ခွာဖြစ်နေရချတာကွယ်ကိစ္စပြင်းတာချက်ချင်းပြန်ထွက်လာခဲ့ကျုပ်တိညောင်မင်းကြီးတွေအောက်ကပဲစောင့်နေမယ်အဘိုးဆရာကြီးအဖေရှင်ကသူ့ကောင်းမှပေါင်းထားတဲ့ပွားဖြူလေးကိုဖြုတ်ယူပြီးကျုပ်ကောင်းမှအဘကိုတိုင်ပေါင်းပေးလိုက်တယ်ပြီးတော့ကျုပ်ကိုဆေးတောက်အပ်တယ်ဟာတိုက်တကားကြီးပွင့်သွားပြီပြို့ကျောက်လှဲကားကြီးတွေကိုမြင်နေရပြီကဲမောင်တာတေးသွားပြီတော့သူတို့တိုက်တကားဖွင့်ပေးလိုက်ပြီကျုပ်လည်းဆေးတောက်ကိုကြစ်ကြစ်ပအောင်ဆုပ်ပြီးကျောက်လှဲကားတိုင်းဆင်းလာလိုက်တယ်ဟိုနေကတွေ့တဲ့လက်လေးဘက်ပါတဲ့ကြောက်ဘလူးရုပ်ကြီးကဒီတစ်ခါတော့လှုပ်တော့မလှုပ်ဘူးဗျ။ကျုပ်ကခြေလမ်းကျဲကြီးတွေနဲ့ခြောက်ဝင်လိုက်တယ်။စင်စွဲရောင်ခန်းကိုဖြတ်လိုက်တယ်။ဘသူ့ကိုမှမတွေ့ဘူးဗျ။ဟာနောက်တကတစ်ချက်ပွင့်မြန်ပြီပြို့ကျုပ်ဝင်လာခဲ့တယ်။ချွေရောင်ခန်းမကြီးထဲကယတနာတွေကြားထဲကိုကျုပ်ရောက်လာတယ်။နမိမဲ့တယောက်မှတော့မတွေ့ဘူးဗျ။ကျုပ်ဆက်ခြောက်လာတယ်။နောက်ဆုံးတကကြီးပွင့်သွားပြီ။ဗရမားအယောင်ခန်းမကြီးဗျ။ချွေလေကားထစ်တဲ့နဲ့ချွေပလင်ချွေကြပွင့်ကြီးပေါ်ကချွေကြုံနဲ့ထဲ့တာတဲ့ပြရပြရတဲ့ကြီးဥပေါ်ကတိတ်လို့ချင်တဲ့ပစ္စည်းပေါ်ဗျာကျုပ်ကဗရမားခမကြီးထဲကိုလှက်ပတ်ကြည့်လိုက်တော့အစဲရောင်တင်တင်ကန်ထားတဲ့အခန်းတစ်ခန်းကိုတွေ့လိုက်တယ်အရှိမရက်နေတဲ့နမိမဲ့လေးတွေအစဲရောင်နဲ့ချွေရောင်ဝတ်တွေနဲ့ဗျကျုပ်ကသူတို့ဘက်ကိုခြောက်သွားလိုက်တယ်သူတို့အားလုံးကျမ်းမြင့်ပေါ်မှာတူတုပ်ထိုင်ပြီးကျုပ်ကိုလက်အုပ်ချထားကြတယ်ဆေးသွေးဖို့ပေးပါကျုပ်ပြောလိုက်တာနဲ့တေတိန်ကိုဖွင့်ပြီးနမိမဲ့လေးတစ်ပါးထွက်လာတယ်။ရေထည့်ထားတဲ့ခြွေကတစ်ခုနဲ့ညကြောက်ပြင်တစ်ချက်ပေးတယ်။ကျုပ်ကဗရမားကျမ်းမြင့်ပေါ်မှာထိုင်ပြီးဆေးသွေးတယ်။ခြေကွက်ထဲကရေကိုထည့်လိုက်သွေးလိုက်နဲ့ညကြောက်ပြင်မှာဆေးတော်တော်ရလာတော့ကျုပ်ကဆေးတောက်ကိုပြန်သိမ်းပြီးညကြောက်ပြင်ကိုယူလိုက်တယ်။
ကျလို့သမားကိုမျက်တောင်မခတ်ပဲကြည့်နေတဲ့နမိမဲလေးတွေကသူတို့ဘာထရက်ပြီးအဆက်ရောင်ပိုးသားတင်တင်ဟိုဘက်ဒီဘက်ကင်ပြီးဖွင့်မိတယ်။အတွင်းကိုလှမ်းကြည့်လိုက်တော့ခြွေတလုံးပေါ်မှာဆက်ဆက်လေးလဲနေတဲ့ခြွေကူရှင်မနန်းကြမွန်ကိုတွေ့လိုက်ရတယ်။တကိုယ်လုံးဗဒမားရောက်နေရဲနေတဲ့ထိုင်မသိနဲ့ခရောင်အင်းကြီးကိုဝတ်ထားတယ်ဗျ။အခန်းတစ်ခုလုံးမှုန့်ကျိုက်နေတာပဲပြို့။တင်တင်ကန်ထားတဲ့အခန်းထဲမှာအဆက်ရောင်ဝတ်ထားတဲ့နမိမဲလေးတွေကခြွေရက်တွေကိုကင်ပြီးခြွေကူရှင်မကိုရက်ခတ်ပေးနေကြတယ်။ကျုပ်ကခြေကူရှင်မလက်လျောင်းနေတဲ့ခြေတလုံးဘေးကိုကတ်သွားပြီးမထည့်ရလောက်အောင်လှတဲ့လူလားနှက်လားမသိနိုင်တဲ့ခြေကူရှင်မရဲ့မျက်နှာလေးပေါ်မှာအဘိုးဆရာကြီးရဲ့ဆေးတော့ကိုတည်တည်ချာချာလိမ့်မိလိုက်တယ်။ဆေးကောင်းအောင်လိမ့်မိတာနဲ့ကျုပ်ကလက်ထဲမှာကင်ထားတဲ့မြားကြောက်ပြင်ကိုနမိမဲလေးတယောက်ကိုလှမ်းပေးလိုက်တယ်။ဒီချိန်လေးမှာပဲဟာတခင်မတတိရလာပြီးလို့ခြေရက်ကင်နွိမဲလေးတပါပြောလိုက်တဲ့အံကိုကျုပ်ကြားလိုက်ရတယ်။နမိမဲလေးတွေအားလုံးခြေတလုံးဘေးကိုဝိုင်းအောင်ပြီးကြည့်ကြတယ်။ဝင်းတာလိုက်တာသခင်မရဲ့ကျုပ်ကတော့မလှမ်းမကမ်းမှပဲရက်ကြည့်နေလိုက်တယ်သခင်မနေကောင်းပါပြီကွယ်ကဲကဲညီမတော်တို့ဖဲကြအောင်ကွယ်တမားတော်လေးကိုကျေးဇူးပြုရအောင်မင်းခြေကူရှင်မကခြေတလူညောင်ဆောင်မှအသာလေးထားထိုင်လိုက်တယ်ကျုပ်ကရက်နေတဲ့နေရာမှာပဲကြုတ်ကြုတ်ထိုင်လိုက်တယ်အဖေရှင်ရဲ့ကျေးဇူးကြီးမားလှပါပေးတယ်ဟောဒီကမောင်ငယ်တမားတော်လေးကိုလည်းနန်းကြမုံကျေးဇူးထူးတင်လှပါတယ်ကွယ်ကဲတမားတော်လေးကြိုက်တဲ့ခြွေငွေယတနာတွေကိုကြိုက်တဲ့လောက်ယူသွားနိုင်ပါတယ်ဟာကျုပ်အရာတွေကိုဘာမှမလို့ရှင်ပါဘူးဗျခြေကူရှင်မကျမ်းမှသွားရင်ပဲကျုပ်စိတ်ချမ်းသာလှပါပြီတမားတော်လေးရဲ့စိတ်ဓာတ်မုံမြက်ပါပေတယ်ဒါဆိုရင်တော့ဟော်ဒီခြေကျက်ဖတ်လေးကိုလက်ဆောင်အဖြစ်သခင်မပေးလိုက်ပါမယ်ဒါကိုတော့ယူပါကွယ်ခြေကူရှင်မကသူ့လက်ဝါးပေါ်မှာဘွားခနန်းပေါ်လာတဲ့ကျုပ်လုံးအရွယ်လောက်စီတဲ့ခြေကျက်ဖတ်ရုပ်ကလေးကိုကျုပ်ကိုပေးတယ်အဘိုးဆရာကြီးကကျုပ်ကိုပြစ်တင်နေပါအောင်မယ်ဗျဟာအပြစ်မတင်စေရပါဘူးကွယ်နန်းကြမုံဟော်ဒီကားတဲ့အဖေရှင်ကိုလှမ်းပြီးချက်ထားလိုက်ပါမယ်ကဲယူပါမောင်ငယ်ကျုပ်ရိုရိုတဲတဲသွားပြီးယူလိုက်တယ်ပြီးတော့ကျုပ်ပြန်ဖို့ပြင်တယ်အဘိုးဆရာကြီးကကိစ္စပြီးတာနဲ့ချက်ချင်းပြန်ထွက်ခဲလို့မှားလိုက်တာလေဗျပြရပြတိုက်ယူထဲကနေကျုပ်ပြန်ထွက်လာတော့ဘိုးဆရာကြီးကအညောင်မြင့်ကြီးအောက်ကနေကျုပ်ကိုဆောက်နေတယ်ကျုပ်ကခေါင်းကားပေါ်ဝါနဲ့ဆေးတော့ကိုအဘိုးဆရာကြီးကိုပြန်အပ်လိုက်တယ်အဘိုးဆရာကြီးကကျုပ်ကိုဆက်သမြောင်သွားတဲ့လမ်းအရောက်လိုက်ပို့ပေးတယ်ခဏလေးနဲ့ဆက်သမြန်ကိုပြန်ရောက်လာတယ်။ကျုပ်တို့ကိုညှော်နေကြတဲ့ဆရာတော်ဦးဥဒမနဲ့ကိုအောင်ပွားကိုတွေ့လိုက်တယ်။ကျုပ်ကပြစ်သမျှအကြောင်းတွေကိုခြောက်ထားလိုက်တယ်။ဆရာတော်လည်းတော်တော်ကိုစိတ်မကောင်းဖြစ်သွားတာပေါ့ဗျာ။ကိုအောင်ပွားကကျုပ်ကိုလှဲနဲ့ပြန်ပို့ပေးတယ်။ကျုပ်ခပိုက်ထောင်ထဲမှာထည့်ထားတဲ့ခြွေကျက်ဖလေးကြောင်းကိုတော့ဆရာတော်ဦးဥဒမကိုရောကိုအောင်ပွားကိုရောကျုပ်မပြောပြခဲ့ဘူးဗျ။ထနောင်းကုန်းကိုပြန်ရောက်တော့ခြေကူရှင်မပေးလိုက်တဲ့ခြွေကျက်ဖလေးကိုဘယ်သူမှမသိအောင်ကျုပ်ရဲ့တန်တက်တာထဲမှာအသားကလေးတိမ့်ထားလိုက်တယ်။နာစင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုထူးကျေးဇူးတင်ပါတယ်။ဆရာတေရေးသားထားတဲ့ခြေကူရှင်မဆိုတဲ့ဝုထုဇလံလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်။နောက်လာမယ့်ဇလံသစ်လေးတွေကိုလည်းစောင့်မျှော်အားပေးကြပါအောင်လို့ပြောရင်းနဲ့နှုတ်ဆက်လိုက်ပါတယ်ရှင်။